အားလုံးပဲမင်္ဂလာပါခင်ဗျာမင်းရွှေဒီမှာကြိုဆိုပါရစေကျွန်တော်တို့ဒီနေ့ဗီဒီယိုလေးကတော့ Mydia ထုတ်တဲ့23လီတာဆန် microwave oven လေးကို review လေးလုပ်ပေးသွားမယ့်ဗီဒီယိုလေးဖြစ်ပါတယ်ဒီကောင်လေးကတော့ကျွန်တော်ဟင်းတွေပြန်နှွေးနေတဲ့လူတွေနဲ့ပြီးတော့ gray function အကင်တဲ့ function တွေကိုပါတပါးလေးသုံးနေတဲ့လူတွေအတွက်အဆင်ပြေတဲ့ microwave oven လေးပဲဖြစ်ပါတယ်ခင်ဗျာဒီ microwave oven လေးကတော့23လီတာဆန်ပြီးတော့သူ့ရဲ့ power ဆိုရင်800 watt အားရှိပါတယ်ဒီကောင်လေးမှာပါတဲ့ function တွေရဆိုရင်တော်တော်လေးစုံလင်ပါရှိပါတယ်ဒီ function တွေနဲ့လောက်ဆောင်ချက်လေးကိုကျွန်တော်တစ်ချက်လေးပြပေးပါမယ်ခင်ဗျာဒီ microwave oven လေးရဲ့ဒီဘက်မျက်နှာပြင်မှာဆိုရင်ကျွန်တော်အပေါ်ပိုင်းမှာဆို display panel လေးပါမယ်အောက်မှာဆိုရင်ကျွန်တော် function တွေပေါ့နော် function တွေခလုတ်လေးပါမယ်အောက်မှာဆို number ခလုတ်လေးပေါ့နော်အဲ့ဒါလေးပါမယ်ပြီးရင်အောက်မှာ store ခလုတ်ရယ် stack ခလုတ်ရယ်ပါမယ်ခင်ဗျကျွန်တော်ဒီဘက်မှာဒီက function တွေမှာဆိုရင်ကျွန်တော်ဒီမှာ clock timer ပေါ့ clock and timer ကြတော့ကျွန်တော် timer သတ်မှတ်တဲ့အချိန်မှာသုံးတဲ့ function တွေဖြစ်ပါတယ်ဒီအောက်က number လေးနဲ့ timer သတ်မှတ်လို့ရမယ်ဒီဘက်က wait and time defrost ဆိုတာကြတော့ကျွန်တော်weight အားဖြင့်တော့၎င်းအချိန်အားဖြင့်တော့၎င်း defrost လုပ်တဲ့ခလုတ်လေးဖြစ်ပါတယ်ဒီဘက်က time clock ကကြတော့ကျွန်တော်ဘယ်လောက်ချက်ပြုတ်မလဲပေါ့နော်အချိန်ဘယ်လောက်ချက်ပြုတ်မလဲဆိုရဲလောက်ရတဲ့ function လေးဖြစ်ပါတယ်ဒီဘက်ကဆိုရင် power clock power ကြတော့ကျွန်တော် microwave or ဒါမှမဟုတ် gray ပေါ့နော် gray power ကိုချိန်ကြီးရဲ့ခလုတ်လေးဖြစ်ပါတယ်ဒီက dinner plate ကတော့ကျွန်တော်တို့ရိုးဟင်းတွေပါပြန်နှွေးတဲ့အချိန်မှာသုံးတဲ့ function လေးဖြစ်ပါတယ်ဒီဘက်က gray and combo ဆိုတဲ့ခလုတ်ကကြတော့ကျွန်တော်ထူးကြပါတယ်ဘာလဲဆိုတော့သူက gray ကောသူက gray ကင်တဲ့ခါရောပြီးတော့ microwave ရောတပါးလေးလုပ်လို့ရတဲ့ function လေးဖြစ်ပါတယ်တစ်ချက်နှိပ်မယ်ဆိုဒီကောင်လေးတစ်ချက်နှိပ်မယ်ဆိုရင်သူကအကင်ပြီးတန်ပဲဖြစ်တယ်ပြီးရင်နှစ်ချက်နှိပ်လိုက်မယ်ဆိုရင်တော့အကင်ရောပြီးတော့ microwave ရောတပါးလေးသုံးတဲ့ function လေးဖြစ်ပါတယ်ခင်ဗျာပြီးရင်သုံးချက်နှိပ်မယ်ဆိုရင်တော့ microwave power ကိုပို့ပြီးတော့တိုးစေတဲ့ function လေးဖြစ်ပါတယ်ပြီးတော့ဒီဘက်က popcorn ကြတော့ကျွန်တော်တို့ပေါက်ဆုပ်တွေပါလုပ်တဲ့နေရာမှာသုံးတဲ့ function လေးဖြစ်ပါတယ်ဒီက potato ကြတော့အာလူးတွေပါပြန်နှွေးရတယ်အာလူးကြော်တွေပါပြန်နှွေးရတယ်ပါလုပ်လို့ရတဲ့ function လေးဖြစ်ပါတယ်ဒီက frozen pizza ကြတော့ pizza တွေပါအေးနေလို့ရှိရင်ပြန်ပြီးတော့နှွေးတဲ့ function လေးဖြစ်ပါတယ်ခင်ဗျာဒီဘက်က frozen vegetable ဆိုရင်လည်းအဲ့လိုပဲခင်းရဲတွေနှွေးရနေမှာပြန်သုံးတဲ့ function လေးဖြစ်ပါတယ်ဒီမှာဆိုရင်လည်း beverage တွေရော meat အသားတွေရောအကုန်အစုံပါတယ် function တွေစုံတဲ့ microwave oven လေးဖြစ်ပါတယ်ခင်ဗျာအောက်က number lock လေးတွေကကျွန်တော် number ခလုတ်လေးကကျတော့သူကအချိန်တွေသတ်မှတ်တာလို့ပြီးရင်ဒီ microwave power နဲ့ gray power ကိုသတ်မှတ်တဲ့နေရာချိန်တဲ့နေရာမှာသုံးတဲ့ခလုတ်လေးပဲဖြစ်ပါတယ်ဒီကောင်လေးအထဲမှာဆိုရင်ကျွန်တော်23လီတာဆန်ဖြစ်တဲ့အတွက်ကျွန်တော်ကြည်ဝန်းရှိတယ်ကြက်တစ်ကောင်လုံးกินမယ်ဆိုရင်တော့အေးဆေးဆေးကြည်ဝန်းกินလို့ရတဲ့အနေအထားဖြစ်ပါတယ်ပြီးရင်ဒီကောင်လေးကဆိုရင်ကျွန်တော်တို့ official warranty အနေနဲ့ဆိုရင်လည်းကျွန်တော်တစ်နှစ်တောင်ပါရှိပါတယ်ခင်ဗျာအခုလို function တွေအများကြီးပါပြီးလွန်စွာအသုံးတဲ့နေမဲ့ microwave oven လေးကိုသဘောကျလို့ဝယ်ယူနေဆိုရင်တော့ကျွန်တော်တို့ရဲ့မင်းရွှေကြီး electronic ဆိုင်မှာဆိုရင် official warranty အပြည့်နဲ့စိတ်ချလက်ချလာရောက်ဝယ်ယူနိုင်ပါတယ်ဆိုတဲ့အကြောင်းသတင်းကောင်းလေးပါချင်ပါတယ်ခင်ဗျာ